ချစ်လာဆောင်တော့ပိတ်တက်ကြီးများအားလုံးမင်္ဂလာပါအခုလာမယ့်6လပိုင်း20ရက်နေ့မှာရန်ကုန်မြို့တောပန်းမှာကျွန်တော်မူရစေးပွားပြန်လည်ပြုစုပြောင်းထောင်ရေးအတွက်ကျွန်တော်ရန်ပုံဝင်ပွဲကျွန်တော်စီစဉ်နေပါတယ်အဲ့ဒီပွဲမှာကျွန်တော်ချစ်တဲ့အမှုပညာရှင်တွေလည်းကူညီအားဖြင့်တည်ဆိုပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ချစ်တဲ့ညီကိုမောင်နှမတွေနော်လာရောက်အားပေးခြင်းအားဖြင့်အငယ်ဆုံးသောသူတွေလမ်းပြောက်ပြီးတော့စိတ်တက်ကြနော်စိတ်ဆင်းရဲနေတဲ့ညီကိုမောင်နှမတွေကိုကျွန်တော်နဲ့အတူတကွလက်တွဲပြီးတော့ဖေးမကူညီကြအောင်နော်အားလုံးဖိတ်ခေါ်ပါတယ်ရန်ကုန်မြို့တောပန်းမှာအခုလာမယ့်6လပိုင်း20ရက်နေ့ဂျွန်20ရက်နေ့မှာတွေ့မယ်နော်အားလုံး rock and roll ကျေးဇူးများတင်ပါတယ်